Mr. Wong ပြန်ကွယ်မှာ Purpose Winner ရရှိပြီး Top 20နဲ့ကျင်းနေခင်ရတဲ့မြန်မာကုစားပြု Mr. ဆိုင်းခေါင်လုံးနှစ်နှစ်ကနေလေးနှစ်အတွက်တကြိမ်သာကျင်းပတဲ့ Mr. Wong ပြန်ကွယ်မှာမြန်မာကုံကိုခန်းနာစွာဆောင်းနိုင်ခဲ့တာကတော့ရှန်တိုင်းသားလေးဆိုင်းခေါင်လုံးပါတကယ်ဆိုရင်အခုနှစ်ကမြန်မာ Beauty ပေးချက်လောကအတွက်ကံကောင်းတဲ့နှစ်တစ်နှစ်တော့မဟုတ်ခင်ပါဘူးကျင်းတဲ့မြန်မာကုံကိုဆောင်းနိုင်မယ်လို့ယူဆထားကြတဲ့တဲဆုငင်းတဲ့သက်ဆန်ဟာရလတ်မကောင်းခဲ့တာပါဒါပြင်ခြားသောအလားမောင်မယ်တွေကလည်းပြန်သမျှ beauty ပေးချက်ပြန်ပွဲတိုင်းလို့လို့မှရလာကောင်တစ်ခုရရှိအောင်လို့မစွမ်းဆောင်နိုင်ခဲ့ပါဘူး။ဒါပေမဲ့ဒီလိုကံမကောင်းမှုတွေကိုရှမ်းပြည်နယ်ဒေဘောမျိုးကအင်္ဂလိပ်စာဆရာလေးဆိုင်းကောင်လောကအကောင်းဆုံးခြေပါကမြန်မာ beauty ပေးချက်လောကအတွက်တမိုင်းဝင်မှန်အောင်မြင်မှုမျိုးကိုယူဆောင်ပေးနိုင်ခဲ့တယ်လို့ဆိုရပါမယ်။ဘာလို့လဲဆိုရင်တော့အလားမောင်ဆိုင်းကောင်လောဟာ Mr. Wall ပြန်ပွဲမှာ Top 20 ထိဝင်အောင်စွမ်းဆောင်နိုင်ခဲ့တယ်လို့Mr. Wall အလောင်းမောင်ပြိုင်ပွဲရဲ့ရှင်ပြိုင်မှုအဆင့်တစ်ခုဖြစ်တဲ့လူမှုအကျိုးပြု Beauty with Say Purpose Project ရှင်ပြိုင်မှုမှာဆိုင်းခေါင်လောရဲ့အင်္ဂလိပ်စာသင်ကြားရေးနဲ့ဆိုင်တဲ့ပညာရေး project ကပထမဆုံးရရှိအောင်စွမ်းဆောင်နိုင်ခဲ့တာပါဆိုင်းခေါင်လောရဲ့အောင်မြင်မှုကမြန်မာ Beauty ပေးချက်အတွက်တော့အမြင့်ဆုံးအောင်မြင်မှုတစ်ခုလို့ဆိုနိုင်ပါတယ် Miss Wall မယ်ကဘာအလောင်းမယ်ပြိုင်ပွဲ organization အကျင်ပါတဲ့မောင်ကဘာ Mr. Wall အလောင်းမောင်ပြိုင်ပွဲအောင်နေ့စဉ်နေ့တိုင်းကျင်းပတာမဟုတ်ဘဲနှစ်နှစ်ကနေလေးနှစ်အတွင်းမှာသာတစ်ကြိမ်ကျင်းပတာပါဒါပြင် Miss World Organization ကဦးစီးကျင်းပတဲ့ပွဲမလို့တမတမတ်ရှိပြီးအပေါ်ရန်အလားထက်အမှန်တကယ်လူမှုပတ်ဝန်းကျင်ကိုအကျိုးပြုလုပ်ငန်းတွေလုပ်နေတဲ့အလားမောင်မယ်တွေအရေးချင်းရှိတဲ့သူတွေကိုပဲရွေးချယ်လို့ရှိပါတယ်။ဒီလိုခက်ခဲတဲ့ Mr. World ပြိုင်ပွဲမှာရှမ်းပြည်နယ်သားလေးဆိုင်းခေါင်လောကမြန်မာကုံကိုဆောင်းနိုင်ခဲ့တာဖြစ်ပါတယ်။ဆိုင်းခေါင်လောဟာဒီလိုမြန်မာကုံကိုဆောင်းနိုင်ခဲ့ပေမယ့်အစောပိုင်းမှာတော့အားပေးသူပရိသတ်မရှိတာနဲ့အတူအခက်ခဲချို့ကိုလည်းရင်ဆိုင်ခဲ့ရပါတယ်။အထူးသဖြင့်ဆိုင်းခေါင်လောဟာတခြားနိုင်ငံကအလားမောင်တွေနဲ့ရှင်အရပ်ဖို့ပြီးခန္ဓာကိုယ်ညံ့နေရကြောင့်ဖြစ်ပါမလား။သွားပြီးလက်ခုပ်တီပြန်လာရမှာပါလို့ပြောခဲ့ကြတဲ့သူတွေရှိပါတယ်။ဒါ့အပြင်ဆိုင်းခေါလော်ဝစ်စင်ဖို့ပြင်ဆင်ထားတဲ့ငင်းချိုင်းနေရှင်ရဲ့ကော့စတူးမ်ဝစ်ဆောင်ကလည်းဒီစိမ့်ကြဝစ်စင်ပြတာခွင့်မရဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်းမြမကိုစားပြုရှန်တိုင်းသားလေးဆိုင်းခေါလော်ဟာအကောင်းဆုံးကြိုးစားရှင်ပြိုင်နဲ့မြမကုံကိုဆောင်းနိုင်ခဲ့တာပါ။အထူးသဖြင့်ဆိုင်းခေါလော်တင်ပြခဲ့တဲ့ပညာရေး project Empower Education နဲ့ campaign ဟာကမ္ဘာနိုင်ငံအားလုံးကပြိုင်ပွဲဝင်နေတဲ့ project တွေကြောင့်မှပထမဆုံးကိုထိုက်ထိုက်တန်တန်စုခုနိုင်ခဲ့တာဖြစ်ပါတယ်။ဆိုင်းခေါလောကဝေးလံခေါက်သေးတဲ့ဒေတာမှမွေးဖွားခဲ့ပြီးမြဲအင်္ဂလိပ်စာဆရာဖြစ်လာသလိုမဖွင့်မျိုးမတိုးတက်သေးတဲ့မွေးရဒေတာကထောင်ချီတဲ့ကလေးတငယ်ပေါင်းများစွာကိုပြန်လည်ကအင်္ဂလိပ်စာသင်ကြားနိုင်ခဲ့တဲ့ဆိုတဲ့ချက်ကသူ့ကို Mr. Wall ပြိုင်ပွဲမှာ Top 20ဝင်ရောက်စေခဲ့သလို Beauty with Say Purpose Project ဝင်တာဖြစ်စေခဲ့တဲ့ချက်ပါ။ဒါပေမဲ့ဆိုင်းခေါလောက Top 20ကနေ Top 10အဆင့်ထိတော့မရောက်ခဲ့ပါဘူး။ဒါကြောင့်လည်း Mr. Wall စုနဲ့လွဲခဲ့ရပြီးMr. Wall 2024 ဆုကိုပေါ်တိုရီကိုနိုင်ငံကအလောက်မောင်ကပိုးဆွဲခဲ့ပါတယ်။ဘာပဲပြောပြောမြမကုစားပြုရှင်ပြိုင်ခဲ့တဲ့ရှန်တိုင်းသားလေးဆိုင်းခေါလောကတော့မြမကုံကိုအတိုင်းအတာတစ်ခုထိဆောင်းနိုင်ခဲ့ပြီးဟန်ပြမဟုတ်ပဲအမှန်တကယ်လူမှုအကျိုးပြုလုပ်ငန်းလုပ်ကိုင်နေတဲ့သူဆိုတော့နိုင်ငံတကာပြိုင်ပွဲမှာနေရာတနေရာရနိုင်တယ်ဆိုတာကလည်းသတိပြုစရာဖြစ်လာပါတယ်။အခုကြေရှုနေကြတဲ့ပရိသတ်တွေကရောမြမကုံကိုဆောင်းနိုင်ခဲ့တဲ့ဆိုင်းခေါလောအပေါ်မှာမိမိတို့ရဲ့အမြင်ရှိရင်ကောမန့်လေးမှာမှတ်ချက်ပေးသွားကြပါအောင်ရှင်။ပရိသတ်များရှင်ကျမတို့ရဲ့ channel လေးကနေစိတ်ဝင်စားဖွယ်ရသတင်းအကြောင်းအရာလေးတွေကိုအမြဲတမ်းတင်ဆက်ပေးသွားမှာမလို့ page လေးကို like and follow လေးလုပ်သွားကြပါအောင်နော်